ที่ขั้นที่ว่าดีกว่าอุตสาหกรรมเต็มเต็มใช่เพื่อสิบองเชียงอุบลีเป็นเส้นยีอุบลีมุ่งเน้นไปแต่บีอุบลีมุ่งเน้นเส้นยีปูบังกรรมดีกว่าที่เนี่ยมาจังบาร์เลยเปียงรู้หลุดออกก็ทบรามมาเช็ดจังบาร์เลยไปเลยไอ้อุบลีมุ่งเน้นก็หลุดออกมาเพื่อสิทาร์เลยเช่นกันอุบลีเป็นเส้นยีปูบังกรรมดีกว่าลงเงินเส้นเนี่ยมาไปเทวดจังบาร์เกล้าบ้างพออยู่องเชียงอุบลีก็ทุกที่อาจจะเป็นเส้นยีอุบลีมุ่งเน้นก็เปียงรู้หลุดออกก็อุตส
စလီရဲ့5လ2019ရဲ့နေ့မှာအတီးပြုတ်ဆုံးဖြတ်ခဲ့တဲ့အတိုင်းပြည်အောင်စုသမရမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်ပြင်ဆင်ရေးပူးပေါင်းကော်မတီကဆက်လက်ဆောင်ရွက်မြက်ဥပဒေမူကြမ်းရေးဆွေးလုပ်ငန်းစဉ်များတွင်တပေါင်းနဲ့ထည့်သွင်းစီစစ်ဆောင်ရွက်သင့်ပါတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ပူးပေါင်းကော်မတီရဲ့အစဉ်ခံစာကိုလွှတ်တော်ကအဆုံးဖြတ်ပြုအတီးပြုတ်ပေးနိုင်ပါရန်လေးစားစွာတင်ပြပါတယ်ဒီဥပဒေမူကြမ်းကိုပြည်ခိုင်ကျိုးရဲ့ကိုယ်စားလှယ်ဒေါက်တာမောင်သိန်းကဦးဆောင်ကတက်မတော်သားလွှတ်တော်ကိုယ်စားလှယ်ရဲ့အပါအဝင်ကိုယ်စားလှယ်145ဦးရဲ့ထောက်ခံချက်နဲ့တူတင်သွင်းခဲ့တာပါဥပဒေကြမ်းမှာတော့သမရရဲ့လုပ်ပိုင်ခွင့်ရှော့ချတဲ့ပုံမှာအပါအဝင်ပုံမှာ၄ခုကိုပြင်ဆင်ဖို့ပါရှိပါတယ်လွှတ်တော်ကိုတင်လာစဉ်ကလေးကဥပဒေမူကြမ်းကိုတိကျမဆောင်ရွက်ဘဲလွှတ်တော်တွေကအစုအဖွဲ့အသီးသီးပါဝင်တဲ့အခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီရဲ့လုပ်ငန်းစဉ်ထဲမှာပဲထည့်သွင်းဖို့ဆွေးနွေးတာတွေရှိခဲ့ပါတယ်ဒါပေမဲ့ပြည်ခံဖြူကိုယ်စားလှယ်တွေကတော့တိကျဆောင်ရွက်ဖို့သဘောထားရှိခဲ့တာပါ။အဲ့ဒီနောက်ဥပဒေမူကြမ်းကိုစစ်စစ်လေ့လာရေးအဖွဲ့ကသုံးသပ်လေ့လာပြီးတဲ့နောက်လွှတ်တော်ကိုစီရင်ခံစာတင်ပြရမှာတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီရဲ့လုပ်ငန်းစဉ်ထဲမှာပဲထည့်သွင်းဖို့မှတ်ချက်ပြုထားခဲ့တာဖြစ်ပါတယ်။ဒီစီရင်ခံစာကိုတော့လွှတ်တော်မှဆွေးနွေးပြီးသဘောထားရယူမှာဖြစ်ပါတယ်။